ကျားလုံးမင်္ဂလာပါကျွန်တော်ဒီနေ့ကွန်မန်ဒေတာအနေနဲ့စက်ပီရှင်နဲ့လက်ဝဲပွေးလေးရပါတော့အဲမွေတိုင်းဖိုက်တာနဲ့ပေါ့နော်မြန်မာလူငယ်ဖိုက်တာလေးတို့ထွဆုံပွေးလေးပေါ့နော်ဆိုတော့မွေတိုင်းဖိုက်တာတော့စိုင်းလူလို့ခေါ်တယ်မြန်မာဖိုက်တာလေးကတော့သူရထွေးပေါ့နော်စိုင်းလူဆိုတော့ကျွန်တော်ထင်တာတော့အဲရှမ်းလူမျိုးနဲ့တွေ့နော်ထန်းနိုင်ငံမှာလည်းရှမ်းလူမျိုးရှိတယ်နော်ဆိုတော့ထန်းနိုင်ငံရောက်ရှမ်းလူမျိုးလောက်တွေ့နော်ဆိုတော့အဲဒီမွေတိုင်းဖိုက်တာစိုင်းလူနဲ့သူရထွေးတို့ရထွေးတို့ရဲ့တွေ့ဆုံမွေးလေးကိုကျွန်တော်တို့ဆက်လက်ကြည့်ရှုခံစားလိုက်အောင်နော်တို့ရထွေးနေမှာအနီတောင်းပါဘောနော်ဒါတော့ဆိုင်းလူပေါ့နော်ဆိုင်းလူကတော့ဒါတော့ရောပထမစီဆိုင်နော်ဒါမူဆိုင်းလူငယ်နဲ့နေမှာလူငယ်တို့ရဲ့တွေ့ဆုံမွေးလေးပေါ့နော်ကျွန်တော်အသက်တူတူလောက်ပဲနော်မူတိုင်းဖိုက်တာရဲ့ချစ်ကန်ရဲ့ရှိရနော်မူတိုင်းဖိုက်တာရဲ့ချစ်ကန်ချက်တွေကောင်းကြရနော်မူတိုင်းဖိုက်တာရဲ့ချစ်ကန်ရဲ့ကောင်းလို့မျောဖိုက်တာရဲ့ကြောက်ပြန်တော့လဲမာကုန်မြင့်နေနော်သူကထွေးဘိုလ်ရှော့တွေထိုးရနော်ဦးချုပ်ဘူးတွေတိုက်တယ ရထွေးရဲ့အနိကလက်တီချက်တွေနော်အနိကလက်တီချက်တော်လေးကောင်းတော့ပြရနော်အိုးမူတိုင်းဖိုက်တာရဲ့ထွေးရဲ့ထီထီမီမီထီရနော်ဒီရထွေးကိုတို့ခေါင်းနဲ့တိုက်တယ်ဒီမှာလေခေါင်းနဲ့ချက်မူတိုင်းဖိုက်တာတိတ်ခန့်နေကြည့်ရအောင်နော်ဟုတ်ချင်ကြတယ်ကောင်းနော်ဂရက်ဖိုက်တာလေးရဲ့ဒုံငယ်လေးရဲ့ပါဝါရှော့ချီနော်သူရထွေးဦးပထမချင်မှာတော့မူတိုင်းဖိုက်တာစိုင်းလူကနည်းနည်းအသာစီးရနေတယ်ပေါ့နော်ဘူရန်ဒူဒူချက်ရှိဆက်ရှုလို့လာပဲနော်စပင်းတက်ကကနော်တူရထွေးဒီအတွက်ဒူးကြချင်မှာတော့ပူကောင်းလာတွေ့ရနော်ပူချုပ်ဒူးတွေကောင်းလာနော်တွေ့ရဆိုရချုပ်ဒူးတွေပူချုပ်ဖြစ်ရတယ်တော်လေးကောင်းလာတွေ့ရနော်ပူရိုက်ကိုထိုးတယ်ထီထင်းမူးနေနော်
โอ้ก้องนั่นก้องได้เฉยเนาะทุยอะทุยเอ๊ะมาวิมุไทไฟดาไซลูเนาะเชื่อไปทุยเนาะมาวะเลือดทุยมันมาไหนจะชิวไปเลยเนาะถ้าเราท่านนั่งยองเลยเชียงลุงมิวไซลูเนาะมวยไทยไฟเดาเนาะท่านนั่งตาเชียงลุงมิวไซลูตัวยาตัวยาดูจะชิมอะไรเนาะช่องนาทีเนี่ยเลทูตากันเลยไปเลยเนาะสรุปส่วนนี้ชีวิตเราอารมณ์จิตติดมาเนาะคุณรู้สึกเหมือนกันเดี๋ยวเราไปกันดีกว่าเลยเจอกันเมื่อปุ่มมาที่สับเปลี่ยนมาฟิลิปส์ช่องยูทูบชาแนลเลยว์ซับสไครป์มาดีซับสไครป์เราตั้งไปจ้าวเนาะอารมณ์จิตติดมาเลย